ချမ်းမောင်ကိုနေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုချမ်းမောင်စီတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုချမ်းမောင်စီတဲ့ Enervon C ရန်ကုန်တိုင်းဒေသကြီးအတွင်းမှာမဲဆင်းအမှားတွေပြင်ဆင်ဖို့အတွက်ရှောက်ထားသူပေါင်းဟာ38,000ကျော်ရှိနေတယ်လို့ရန်ကုန်တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဥက္ကဋ္ဌဦးကြည်မြင့်ကပြောပါတယ်မဲဆင်းကောက်ရတဲ့ရက်ဟာနည်းလွန်လာကြောင်းအခုလိုမဲဆင်းရဲမှာအမှားရုံတွေဖြစ်နေတာဖြစ်ပြီးအမှားအများစုဟာဆန္ဒမဲ့ပေးမဲ့သူတွေရဲ့အမြင့်ဆင်းရင်မျိုးနယ်နှစ်မျိုးနယ်လောက်မှာပါနေတာမဲဆင်းကောက်ယူချိန်မှာအိမ်မှာလူမရှိတာစတဲ့အချက်တွေကြောင့်လို့သူကဆိုပါတယ်တစ်မျိုးနယ်နဲ့တစ်မျိုးနယ်ပုံမျိုးနယ်မှာလည်းပါတယ်ဒီမျိုးနယ်မှာလည်းပါတယ်ဆိုတဲ့ဟာတွေထပ်နေတာတွေရှိတယ်နောက်တစ်ခုကမဲဆင်းလူရင်းဆင်းကောက်တဲ့အခါမှာဒီသက်ဆိုင်ရာဇက်ကွက်ပြေရောအဲ့အိမ်မှာလူရမရှိကြဘူးမရှိတော့ဆာရွက်လေးကတ်ထားခဲ့လာရောက်ဆက်သွယ်ပါဆိုပြီးတော့ဆာရွက်လေးကတ်ထားတဲ့နေရာမှာတချို့လည်းလာရောက်ဆက်သွယ်တချို့လည်းလာရောက်မဆက်သွယ်ဘူးအဲ့ဒါတွေကြောင့်မို့မဲစီမှားတာတွေမတည်ငြိမ်တာတွေဖြစ်ပေါ်ကြရင်ဖြစ်ပါတယ်ရေကုန်တိုင်းဒေသကြီးအတွင်းမှာမဲပိပိုင်ခွင့်ရှိသူဟာ56သိန်းကျော်ရှိတယ်လို့ရွေးကောက်ပွဲကော်မရှင်ဘက်ကဆိုထားပါတယ်မဲစီကိုလာရောက်ဆက်ဆဲတဲ့ဥယေဟာ16သိန်းကျော်ရှိတဲ့အတွက်မဲဆင်းမှာပါဝင်တဲ့လူဦးရေ၃ပုံ၃ပုံကျော်ဟာမဲဆင်းကိုလာရောက်စစ်ဆေးခဲ့တာဖြစ်ပါတယ်။ကော်မရှင်နေနဲ့မဲဆင်းကိုအော်တိုဘာလထဲမှာဒုတိယအကြိမ်ဖြစ်ထပ်မံကြေညာသွားမှာဖြစ်ပြီးမဲပိပိုင်ခွင့်မဆုံးရှုံးစေဖို့အတွက်မဲဆင်းကိုလာရောက်စစ်ဆေးပြီးအချက်အလက်အမှားတွေကိုပြင်ဆင်ဖို့တိုက်တွန်းထားပါတယ်။လာမယ့်အော်တိုဘာမှာဒုတိယအကြိမ်14ရက်ကြာမဲပိပိုင်ခွင့်စီရင်ကြေညာပါပဲ။အဲ့ဒီကြေညာတဲ့အချိန်မှာနော်မိမိအမိပါဝင်ခြင်းမရှိဘူး။အမီတွေမှားနေတယ်၊မှတ်ပုံတွေလည်းမှားနေတယ်၊အဖအမအဖအဖေမိနာပဲမှားနေတယ်ဆိုတဲ့ကိစ္စမျိုးတွေကိုတွားရောက်တင်းတော်ကိုတယောက်ကြည့်ရှုပြီးတော့ပူပေါင်းပါပါဆောင်ရွက်ကြပါလို့ကျွန်တော်တိုက်တွန်းလိုပါဒါမှသာမိမိမဲပေးပိုင်ခွင့်အခွင့်အရေးမဆုံးရှုံးမှာဖြစ်ပါတယ်2020ထွေထွေရုပ်ကော်ပဲကိုနိုဝင်ဘာလ10ရက်နေ့မှာကျင်းပတော့မှာဖြစ်တာကြောင့်လက်ရှိချိန်မှာဆန္ဒမဲပေးပိုင်ခွင့်ရှိသူတွေရဲ့စီရင်ကိုထုတ်ပြန်ကြေညာနေတာလည်းဖြစ်ပါတယ်မဲပိပိုင်ခွင့်ရှိသူတွေရဲ့စီရင်ကိုကော်မရှင်ကဇူလိုင်လ25ရက်နေ့ကနေဩဂတ်လ10ရက်နေ့အထိနှစ်ပတ်တာကြေညာခဲ့တာဖြစ်ပေမဲ့မဲစီရင်မှာအမှားရုံတွေများနေတဲ့ဆိုပြီးပြည်သူတွေကြားမှာဝေဖန်မှုတွေရှိလာတာကြောင့်နောက်ထပ်9ရက်ထပ်တိုးပြီးဩဂတ်လ14ရက်နေ့အထိကြေညာခဲ့တာလည်းဖြစ်ပါတယ်